မင်္ဂလာပါရှင်ဒီကနေ့ဇန်နဝါရီလ18ရက်နေ့မနက်ခင်းစတနအေးရတဲ့တင်းစီစဉ်စတင်ပါပြီကျမကတော့အစီအစဉ်တင်ဆက်သူရေမောင်ပါရှင်မြန်မာဒီမိုကရေစီရေးဒေါဆန်းစဥ်ကြီးမပါလို့မဖြစ်တော့ဖိလပိုင်ဝင်ကြီးချုပ်ပြောကြားခဲ့တဲ့တင်ဖရိုဆိုမာရှိရဲ့စစ်ဘေးရှောင်ဇခန်းကိုစစ်တပ်ကလေးရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့တင် တဝေကလမူရင်းနဲ့စီပေဝင်ကြီးရဲ့သားဖြစ်သူဖက်ရှင်ခံခဲ့ရတဲ့တဲ့င်းတွေအပါအဝင်မဲနှက်ခါပေးလို့ဆိုပြီးရန်ကုန်မြို့တွင်ကပြည်သူတို့ချို့ကိုလိုက်လံရှာဖွေဖက်ရှင်နေတဲ့တဲ့င်းတွေကိုတင်ဆက်ပြတော့မှာပါ ဥရောပတရိန်သဘောက်နေနဲ့မြန်မာနိုင်ငံဒီမိုကရေစီပြန်လည်ဖွဲ့ဆောင်ရေးမှာဒေါ ን ဆန်းစုကြည်ဟာမရှိမဖြစ်လိုအပ်သူဖြစ်တယ်လို့ဖိလစ်ပိုင်ဝင်ကြီးချုပ်ကဇန်နဝါရီလ16ရက်နေ့တနင်္ဂနွေနေ့မှာကြေညာချက်ထုတ်ပြန်လိုက်တာပဲဖြစ်ပါတယ်ဒီမိုကရေစီပြန်လည်ဖွဲ့ဆောင်ရေးမှာဒေါ ን ဆန်းစုကြည်ပါဝင်တဲ့အတွက်တိုင်းပြည်ပြိုကွဲမဲ့အရေးပြည်တွင်းစစ်ဖြစ်မဲ့ရေးစိုးရင်စရာဘာအကြောင်းမှမရှိဘူးလို့ဆိုပါတယ်ပြည်ခရက်အပက်ကဒေါ ን ဆန်းစုကြည်ကိုစစ်ကောင်စီကထောင်နဲ့ထပ်ပြီးချမှတ်ခဲ့တာကိုလည်းဖိလစ်ပိုင်နိုင်ငံကြီးအခွေ့ဝင်ကြီးကပြတ်တင်ရှုတ်ချလိုက်တာပဲဖြစ်ပါတယ် သို s, temple, e ့အနေနဲ့မြန်မာပြည်သူတွေခံစားနေရတဲ့ဒုက္ခတွေရောပသားတားရေးအတွက်လာမဲ့သတင်းပတ်တွေအတွင်းတခြားအာဆီယံခေါင်းဆောင်တွေနဲ့အတူလက်တွဲဆောင်ရွက်သွားမယ်လို့ပြောကြားခဲ့ရပဲဖြစ်ပါတယ်။မြမရဲ့အာဆီယံပုံသဘောတူညီချက်၅ချက်အကောင့်ထည့်ဖို့ရိုးတက်မှုရှိဖို့တက်ဆိုင်သူအားလုံးအထူးသဖြင့်ဒေါက်ဆန်းစုကြည်ပါဝင်တဲ့တွဲဆောင်ဆွေးနွေးမှုတွေပေါပေါလာအောင် တော်အောင်ပေးသားမယ်လို့သူကဆက်လက်ပြောကြားခဲ့တာပါအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာနိုင်ငံခရီးစဉ်နဲ့တိုးတက်ဖြစ်ထွန်းမှုတွေကိုကြိုဆိုကြောင်းတိုင်းသာလနဲ့ကိုင်းအေအိုရီနဲ့အပြည့်ခန့်ရစဲရည်ဆွေးနွေးမှုတွေမှာအာဆီယံအထူးကိုယ်စားလှယ်ပါဝင်လာတဲ့အပေါ်ကြိုဆိုပေမဲ့ဒီဆွေးနွေးမှုတွေဟာလက်ရွေးစင်လူတစုသာမဟုတ်ပဲအားလုံးပါဝင်မှုအထူးသဖြင့်ဒေါန်ဆန်းစုကြည်မဖြစ်မနေပါဝင်ဖို့လိုအပ်တယ်လို့လည်းဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးကပြောကြားခဲ့တာပဲဖြစ်ပါ ဖရိုโซမှာရှိတဲ့စစ်ပေးရှောင်စကံတစ်ခုကိုစစ်တက်ကလေးရင်နဲ့ဘုံကျဲတိုက်ခိုက်လိုက်ပါတယ်။ကရင်ပြည်နယ်ဖရိုโซမှာရှိတဲ့စစ်ပေးရှောင်စကံတစ်ခုကိုဒီကနေ့မနေ့တနားရဲ့အချိန်ခန့်ကစစ်တက်ကလေးရင်နဲ့ဘုံကျဲခဲ့တဲ့အတက်8နာရီအရသမင်းငယ်အပါအဝင်စစ်ပေးရှောင်ပြည်သူ၃ဦး ပွဲတင်ပြီးတည်ဆုံသွားကြပြည်သူ့ကကွက်တက်ဖူโซကတည်င်းထုတ်ပြန်ထားတာပဲဖြစ်ပါတယ်ဇန်နဝါရီလ18ရက်နေ့မနက်တနာရီ7မိနစ်ခန့်မှာဖူโซနောက်ဖက်ချမ်းမှာရှိတဲ့စစ်ဆောင်စခန်းတစ်ခုကိုစစ်ကောင်စီကလေင်းနဲ့ပုံကျဲသွားတဲ့အတွက်စစ်ဆောင်3ဦးကိုအထိမ်းအမှတ်ငယ်လို့ပွဲတင်ပြီးတည်ဆုံသွားကြအောင်သိရှိခဲ့ရတာပါတည်ဆုံသွားတဲ့စစ်ဆောင်တွေဟာမိုးစိုကျရွာကစစ်ဆောင်လာတဲ့ပြည်သူတွေဖြစ်ပြီးတော့ခမန်းတပ်90ကြော့အမျိုးသားတအူခမန်းတပ်17ရက်အဝေးအမျိုးသမီးနဲ့အမျိုးသမီးငယ်အသက်9နှစ်တို့ဖြစ်ကြတဲ့အဖြစ်ကြောင့်သိရှိရတာပဲဖြစ်ပါတယ် ပြီးတော့တဝဲကလူမိုရေးနဲ့စီပီဝင်ကြီးရဲ့သားဖြစ်သူဖန်းစီခံရတဲ့တဲ့ရင်းကိုတင်ဆက်ပေးကြပါမယ်။တတင်းတိုင်းတိုင်းဒေတာကြီးတဝဲမျိုးမျိုးရင်းနဲ့အနောက်ရောက်ကွတ်မှနေထိုင်တဲ့လူမိုရေးနဲ့စီပီဝင်ကြီးဥဟုတ်ပင်ရဲ့သားဖြစ်သူကိုဇန်နဝါရီလ19ရက်နေ့ကစက်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်ဖန်းစီသွားခဲ့တယ်လို့နှီးဆက်သူတွေကပြောကြားခဲ့တာပဲဖြစ်ပါတယ်။ညနေပိုင်းအကျော်ခန့်မှာစက်ကောင်စီတပ်ဖွဲ့ဝင်အင်အား30ခန်းကဥဟုတ်ပင်ရဲ့နေအိမ်ကိုရရှိလာတာဖြစ်ပြီးသားဖြစ်သူကိုမျိုးဆက်သူကိုအင်အား30ခန်းကဖန်းစီသွားခဲ့တာပါ။ ကိုမျိုးဆက်သူကိုဒေသပြည်သူကကွယ်တက်ဖွဲ့ရုံနဲ့ပတ်သက်တယ်ဆိုပြီးအចောင်းပြဖန်စီသွားခဲ့တာပဲဖြစ်ပါတယ်။ညကအင်ရတုံမီဖန်သွားတာတားချစ်ဖြစ်သူបသွားတယ်လို့သိရတယ်။သူကဆိုင်ကမှောက်ထားပြီးဒိုင်ယာရီဆောင်ကောင်းကောင်းမချက်သေးဘူးလို့သိရတယ်ဆိုပြီးမိသားစုနဲ့မျိုးဆက်သူတို့ကတာဝန်တိုင်းကိုပြောကြားခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာကိုမျိုးဆက်သူကိုဗဲနရကိုခေါ်ဆောင်သွားလဲဆိုတာမသိရသေးပဲနဲ့မိသားစုနဲ့လည်းအဆက်အသွယ်မရသေးဘူးလို့သိရှိရတာပဲဖြစ်ပါတယ်။ စက်ကောင်စီအာဏာသိမ်းပြီးဖေဗူလာ၁ရက်နေ့ကစပြီးနောက်ပိုင်းတင်းနေတဲ့ဒိုင်ဒတာကြီးရဲ့အစိုးရအဖွဲဝင်လူမှုရေးနဲ့စီပီဝင်ကြီးဥဟုပင်ကလည်းဖန်စီထိန်ထိန်ခံရသေးတယ်လို့သိရှိရတာပဲဖြစ်ပါရယ်ရှင် နောက်ဆုံး trend ပုံအနေနဲ့မဲနှက်ခါပေးလို့ဆိုပြီးရန်ကုန်မြို့တွင်ကပြည်သူတို့ချို့ကိုလိုက်လံရှာဖွေဖမ်းဆီးနေတဲ့တည်င်းကိုတင်ဆက်ပေးကြပါမယ်။အာနာသိက်စက်ကောင်စီအနေနဲ့မဲဆင်းရင်မှားရွေးမှုကြောင့်တိုင်းပြည်အာနာကိုချက်ကင်လိုက်ရတဲ့ဆိုပြီးနိုင်ငံတကာကိုစိရင်းစစ်ရရတွေနဲ့တကွအကြိမ်ကြိမ်ပြောဆိုနေခဲ့တဲ့အပြင်အခုနောက်ပိုင်းအတွင်းမှာရန်ကုန်မြို့တွင်းမှာရှိတဲ့ရက်ွက်တို့ချို့မှာမဲနှက်ခါပေးတယ်လို့ဆိုပြီးပြည်သူတွေကိုလိုက်လံရှာဖွေဖမ်းဆီးနေကြတဲ့ရန်ကုန်မြို့ခန့်တို့ထံကနေသိရှိရတာပဲဖြစ်ပါတယ်။မြောက်ကလာတင်ငန်းကျုံတောင်နကော ဆိုင်တ aya စားတဲ့မြို့နယ်တွေမှာမင်းတို့ခါပေးသူတွေရှိရလို့ဆိုပြီးသူတို့ရရှိထားတဲ့နာမည်ဆေးရင်းတွေကိုရက်ကွက်တချို့မှာလိုက်လံရှာဖွေဖမ်းဆီးနေကြအောင်အဲ့ဒီမြို့ကန်တချို့က AR တွေတိုင်းကိုပြောကြခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့ဘယ်ရောက်ကွက်ဘယ်အိမ်မှာနေတယ်ဆိုပြီးရက်ကွက်တွေအဲထဲမှာလာရှာတယ်။သူတို့လာရှာတယ်တူမရှိဘူး။ဒါပေမဲ့ကျွန်တော်တို့ကိုပြောတာတော့ မဲနှက်ခါပေးလို့ဆိုပြီးအဲ့ဒီလူကိုလာရှာတာလို့ပြောတယ်။တကယ်ပဲမဲနှက်ခါပေးတာသူတို့မှတ်တမ်းမှတ်ရာရှိလို့လာဖန်တာလား။တခြားအကြောင်းရင်းနဲ့ပဲလာဖန်တာလားဆိုတော့သူတို့ပဲသိမယ်။ကျွန်တော်တို့အထင်တော့မဲနှက်ခါပေးလို့ဆိုတာဖတ်မှုအတွက်တသက်အကြောင်းပြတာပဲလို့မြောက်ကလာပမျိုးခန့်တို့ကပြောကြခဲ့ကြတာပဲဖြစ်ပါတယ်။ အနာဒေးစစ်တားဟအခုနောက်ပိုင်းအတွက်မှာရံကောင်မြို့ခံပြည်သူတွေကိုအကြောင်းမျိုးမျိုးပြပြီးဖန်းစည်းမှုတွေကိုဇက်တိုက်ပြုတ်လို့လည်းရှိနေတာပဲဖြစ်ပါတယ်။ရံကောင်မြို့တွင်ကဘုံပောက်ွဲမှုတွေဟာလည်းနှင်းစင်ဇက်တိုက်မြွနဲ့အနှံ့ပြားမှာပေါပေါလည်းရရှိနေတာပါ။အခုလိုမျိုးဖန်းစည်းခံရတဲ့တွေကိုလည်းအတင်းကျပ်ဘုံပောက်ွဲမှုမှာပါဝင်ပတ်သက်ကြောင်းနှိမ့်ဆက်ဝန်ခံခိုင်းပြီးအေးအေးយူအပြစ်ပေးနေတာပဲဖြစ်ပါတယ်။ဖန်းနာကတော့ သူတို့မထင်မထင်သလိုဖမ်းပါပဲသူတို့တည်မင်းဇလံတွေကသူတို့အမြင်မကြည်ရဲသူလူငယ်တွေကိုလတ်တုတ်လိုက်တာ ਨੇ နောက်နေ့လာပြီးဖမ်းတော့တာပဲဟိုတလောကတကယ်ကိုအေးစိနေပြီးရေတံမှူးပုတ်နေတဲ့လူငယ်တယောက်ကိုဘာမှမဆိုင်မဲ့ဖမ်းတော့တယ်ကျွန်တော်တို့ညစီအောက်မှာပဲជីလာတဲ့ကလေးပါအဲ့ဒီနောက်တော့အဲ့ဒီကလေးကိုဘုံဖောက်ခွဲမှုနဲ့ပတ်သက်တဲ့ဆိုပြီးနမတက်လိုက်တယ်လို့တင်ငန်းကြို့မြို့ခံတဦးကပြောကြခဲ့တာပါအနာသိစစ်တတ်ဟာ ၂၀၁၀ခုနှစ်ရွေးကောက်ပွဲကိုနိုင်ငံတကာကလေးလာစောင့်ကြည့်သူတွေတရားညှတာပါကြောင်းဘလောက်ပဲအတည်ပြုပြောဆိုပါစေသူတို့ဟာတိုင်းပြည်ရဲ့အနာအယတ်ရက်ကိုထိမ့်သိမ်းလိုက်ရတာကမဲဆရင်အမားတွေကိုအနိုင်ရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရဲ့တာဝန်ယူမှုမရှိဘူးလို့ဆိုပြီးအကြိမ်ပေါင်းများစွာသတင်းစာရှင်းလင်းရေးပွဲတွေမှာတောင်မှတက်တွင်စီယုံရေးပွဲတွေမှာပါပြောဆိုနေကြတာပဲဖြစ်ပါလေရှင် ဇန်နဝါရီလ18ရက်နေ့မနက်ခင်း7:00နာရီထက်နောက်ဆုံးရရှိထားတဲ့တဲ့ရင်ကိုတင်ဆက်ပေးကြတာပါကြီးစုနှားစင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်